Ningalaba the Gazino ye, dinero, Naku, Napoundo, Tosajaya, Napier Kulajaya, no? Yayan Lo in Layabare, Tamama Yamashibe, Napia Beshi, Gang of Yaya de Kulai Bido, Tilomio, me Eline, Mile Kimbi me, Kenneth the formula with two and a pure to our no bono, Napia Pepio. Nobody Beckley, Lambido, the name me in a game. Maybe solution, you know, go look at the Silago, shut you tame. Alea, a jogo tobido, no? Jamaro, no pound of Cattive Tomasuro, a Biocale, Cattive, Chatabare. Maybe so, you know, Naku, a bar, lo a bare, Naku Datra guarding a cook account like go, Alea Chane, be in a chanquella bido, a tear a bargo, chitobido, as you tabare. So ye, Dima, as you halem a babu, as you go lem a bare, and a cook a party with Jabare, no? Maybe solution in Jaro, and then Yada address look at Daga, Sapelli, Jin ye, Chatom Puye, Go, Ma Tau Tare, Tua, Ta, Nakugo, and he never see out never address, not him, Chatoni, Jin, Chatom Pu, Sapelli. Okay, Eddie Limio, Go, Jobido, Tau Taraba. Maybe so, you know, that Tau Tare, Basco Yabi. Nakugale, Yabi, Samole, Lubare, be only Sichele, Lubare. Aku Nakugo, Yada, Sabido, Nebame, Aku, Sanueli, Nenete like me, Nabi, Sa, Nenete me. Bibi soye, Huntachi, Namo, Nenete bame. Bibi so, you know, Tagaro, Mayobi is out of Tebame. Daga, the jar, a chole lead out with the jolly, and they teba me. Maybe so you know, the rugo, Nasa out, Nebiba me. A good deal of Topia Nia Jaro, Jama, Ro, Athena, Mamma Babene, and that dress, Sapelin, Chatoni, Chaton View, Jimmy, Babare, Charting Nanny, Baba, Bono. Yeah, baby so you know, so now, Town had it. A winning go on Tabido, the child, that's all. The go on your down the matwa on low, nebi bame. Be only see Jacale, do a bare, only see Jate Chate Niaro. Jama mo own out Chapjat Harishima, the Chapjat Happy Bare, Eddie Machichi like Bano, a Kuro, Chapitas in the me, don't like Dore. Hero, Eddie Machilu Yabareno. Be Samo Teme. Some go, Jama Miachi Matomabu, some of the neve, Teme, Daga, Kudakang address, Samoga, Laube, Jama, Tebame, go Nejime, go say Teba, Nenelu Anine, Solo Shane, Neneli Tapido, Jobio Teme, some of Yada Amiaju, Mejubene, Nane Uno Yata, Lugene, Drajamano. Jinue late Bama, Detamino, Bowers of Beat, Kare, Baumo, Dragini, Papa Sunibu address, Divama, Denta like that. Through a net yadari, Dima, Nasatavina. Be Bangjango, ascended Tatabame. Be a biopeke, Dota Torre, Lu Ebareno. A biopago Gologene, Bozala, Piao, Tatame. Da, na, Yada, Netabida, Telaidaba. Be only Sijago, Tebame. A Piabaga, Hobama, me, Bobama, barbecue Simama, Den Hare, Biro Tubama, Chahin, Chandro, and Nelly Dama, young new, while I make a Samishi, Bama, just Simum Hopupano. Be now turn out in Piro, Gologene, Bosanio, Kaulame, Tamaro, Yoshin Live, Bono, Opatolo, Bosanio, Hobabu, Yobe, Hobatiba, Kaulite, Pong like de, Lomare, so ye, be also be, that would go, Yampido, Pisayama, Soroli, be, Bajaturalina Tome.
အဓိကပွင့်မသွားအောင်လို့ထိန်းတဲ့သဘောပါပဲပြီးပြီဆိုရင်တော့အပေါင်းချောင်းဦးလေးတွေပါဒီလိုမျိုးထည့်ထားလိုက်မယ်ဒါကျမငခုတစ်ခေါင်းစာအတွက်ကိုပဲလုပ်ပြပေးမှာဖြစ်ပါတယ်ကျမတို့ဗမာပြည်မှာတော့ဆိုလို့ရှိရင်တော့ဒီငါးကိုအဓိကပေါ့နော်လုပ်တဲ့ဒီငါးအုံတို့စီချက်တဲ့လုပ်တဲ့ငပေါင်းတို့ကိုရွက်နဲ့ပဲအမြဲလုပ်လို့ရှိတယ်ပြီးပြီဆိုရင်ဒါပြန်ပြီးတော့ဖြည့်စရာတော့မလိုတော့ပဲနဲ့ရွက်ကပါတခါတည်းစားလို့ရတာအဆင်ပြေတယ်ပေါ့နော်ဒီမှာကျမရွက်ကမရဘူးခွဲဒါမရသေးဘူးပေါ့နော်ဆိုတော့အခုရွက်နဲ့မထုတ်ပြသေးဘူးပေါ့နော်ဆိုတော့ငပြောဘက်ကတော့သူ့ကိုပြင်ပြီးဖြည့်လိုက်ရတာပဲရှိပေမဲ့အစားသားကမှုေးပါတယ်ပြီးတော့ကောင်းလဲကောင်းပါတယ်ဘာမှအများကြီးပေါ့နော်ရွက်နဲ့တော့မကွာဘူးရွက်ကတော့တခါတည်းစားလို့ရတယ်လို့သူ့ရဲ့တက်တဲ့အရာသားလေးကိုပါရတယ်ပေါ့နော်ဒါကတော့မှုေးတဲ့ဘက်ကိုပို့ပြီးတော့ရတယ်နှစ်မျိုးစလုံးဘယ်လိုပဲဖြစ်ဖြစ်အဆင်ပြေပါတယ်ပြီးတော့တချို့ကကြတော့စမုတ်များရတဲ့အနေထားပေါ့နော်စမုတ်ကိုများထည့်တဲ့လူတွေလည်းရှိကြပါတယ်ဒါပေမဲ့ကျမကတော့ငါ့ကိုပဲအထူးဖြစ်တဲ့အတွက်ကြောင့်မလို့စမုတ်ကိုကြတော့စီးသွားတယ်ဆိုရုံလေးပဲနည်းနည်းပဲထည့်တာပါဒါရန်လည်းအရသာရှိတယ်စားလို့တော်တော်လေးကိုကောင်းပါတယ်သူ့ရဲ့အုံလို့စီချက်ကမှုေးတဲ့အနှံလေးနဲ့ငါ့ရဲ့အရသာနဲ့ဆိုတော့တကယ်ကိုစားလို့ကောင်းတယ်ဒီဟာကိုငရုတ်သီးစီချက်ပေါ့နော်ငရုတ်သီးမှုန့်ကိုအဆက်စီချက်ငရုတ်သီးထောင်းအဲ့လိုမျိုးနဲ့စားမယ်ဆိုလို့ရှိရင်လည်းလိုက်ဖက်ပါတယ်ပြီးရင်သူ့ကိုပေါင်းရတဲ့အချိန်ကလည်းအရင်အကြာကြီးမလို့အပ်ပါဘူးငါဆိုတာလည်းနှွေးရင်ချက်တယ်ဆိုတာမျိုးတိုင်းပဲအရင်နဲ့ချက်ပြန်နေအောက်မှာရင်နှွေးရလဲပတ်ဆူနေပြီးသားဆိုတော့ကျမပေါင်းချိန်ဟာ15မိနစ်ပဲကြာပါတယ်အခုတကောင်းနဲ့ကိုလောက်တာဆိုပေမဲ့တော်တော်လေးတော့ရပါတယ်နော်ဘာမှမခက်ခဲသလိုမျိုးကုန်ကြစိတ်လည်းရမ်းကိုနေပါတယ်လောက်ရတာလည်းရမ်းလွယ်တယ်စားကြည့်တဲ့အခါမှာလည်းရတာတော်တော်လေးကိုရှိပါတယ်ကဲဖုံးလေးအုပ်ထားပြီးတော့15မိနစ်ကြာအောင်ပေါင်းလိုက်ကြရအောင်15မိနစ်နေတဲ့အခါမှာဟောနော်ကိုကဖွင့်ကြည့်လိုက်ပေါ့နော်15မိနစ်နေတဲ့အခါမှာဖွင့်ကြည့်လိုက်တဲ့အခါမှာတထုပ်လောက်ကိုအရင်စမ်းပြီးတော့ဖြည့်ကြည့်လိုက်ကြက်တာအတော်ပဲလားနေပဲလားဆိုကျမလည်းဒီလိုပါပဲ15မိနစ်နေတဲ့အခါမှာကိုကဖွင့်ကြည့်လိုက်တယ်တထုပ်လောက်ကိုစမ်းပြီးတော့ဖွင့်ကြည့်လိုက်တဲ့အခါမှာကိုလိုချင်တဲ့ပေါ့နော်အချက်အနေထားကိုရပြီလားမရဘူးဆိုရင်ပြန်တယ်မယ်ဒါပေမဲ့15မိနစ်ရင်းနှီးပတ်စုံနဲ့တည်မယ်ဆိုရင်တော့ဒါတကယ်ကိုအထက်ထဲမှာလည်းအကုန်လုံးကြက်နေပြီအနှံ့ရောအရသာရောအားလုံးကဘာမှပြောစရာမရှိအောင်အဆင်ပြေနေပါပြီနော်ကဲဒါလည်းဟာအရသာရှိတဲ့ငပေါင်းထုတ်လွယ်လွယ်ကူကူနဲ့လုပ်တဲ့နည်းကိုပြပေးထားတာပါရှင်အလူပွဲတွေအတွက်ပဲဖြစ်ဖြစ်အိမ်မှာစားဖို့ပဲအတွက်ဖြစ်ဖြစ်ပေါ့နော်ဒါခလေးရောလူကြီးတွေပါကြိုက်ကြတယ်ခလေးတွေလည်းအရင်ကြိုက်တယ်စားရတာအယိုးလည်းမပါဘူးအယိုးမပါအောင်ငါ့ကိုချစ်ထားတဲ့အတွက်ကြောင့်မလို့စားရတာအယိုးမပါသလိုအရသာလည်းချိုစိတ်နေနေဆိုတော့သူ့ကြီးပဲစားထမင်းနဲ့ပဲစားလိုက်ဖက်ပါတယ်စားလို့အရင်ကောင်းတဲ့ငပေါင်းထုတ်တစ်ခွက်ပါနော်
ကျမရဲ့ video file လေးတွေကိုကြည့်ရှုအားပေးနေတဲ့တကယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်နော် chapsu.com ကိုလည်းဝင်ရောက်ကြည့်ပြီးတော့အားပေးပေးပါအောင်ကျမရဲ့ page လေးကို like and share လုပ်ပေးပါအောင်နော် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်